Ladies and gentlemen, Gang Sangha, my name is Juan Fugulur again from sandigo.org. အဒီတင်ကနေမှာကျွန်တော်က role တွေကိုဖန်တီးမှာ role တွေကိုဖန်တီးဖို့အတွက်ဆိုနံပါတ်1က route 3ခုကျွန်တော်ထားမယ်။ဘာကြောင့်လဲဆိုတော့ role ဖန်တီးတဲ့ role တွေအားလုံးကြည့်ရတော့ရယ် role ဖန်တီးဖို့စာမျက်နှာကိုဖော်ပြရတဲ့ route ရယ်။အဲ့ဒီ role ဖန်တီးဖို့စာမျက်နှာမှာထည့်လိုက်တဲ့ tempo တွေကိုကျွန်တော် post လုပ်ပြီးတော့ generate လုပ်မယ် route ရယ်။3ခုဖန်တီးကြမယ်နော်။အဲ့တော့ဒီမှာ role ဖန်တီးလို့ကျွန်တော်ပြောချင်တာတစ်ခုရှိရယ်။ဘာလဲမသိဘူးမေ့သွားရော။အဲ့တကောကျွန်တော်ဟိုးတာပဲ admin ပဲ role တွေဖန်တီးဖို့ရှိပါတယ်နော်။အဲ့တော့ကျွန်တော်ဒီမှာ admin route ထဲမှာလာထည့်ထားမယ်။gd get ဆိုပြီးတော့ ronds ကိုအားလုံးတောင်းဆိုရဲဆိုရင် row c1 dir controller at index ကိုကျွန်တော်ပြီးလိုက်ပါဘယ်နော်အခုကျွန်တော် row controller မရှိသေးဘူးလေခဏကြာတော့ဆောင်မနော်enter ခောက်ထားလိုက်ပါဗျာသူအုပ်စုနဲ့သူချက်ချားလေးဖြစ်သွား good row က get ဆိုပြီးတော့ဒီခါကိုကျွန်တော် row တွေရမှာဘာလို့ရခဲ့လဲအဲဆိုတော့ create row ဖန်တီးပါလေနော် admin ကအဲ့ဖန်တီးမယ်ဆိုရင်ကျွန်တော် ronds row c1 dir ronds controller at cid create ဆိုပြီးပြင်လာခဏ oop ပြီးရင် row out row get ဒီခါ post ပေါ့အဲ့မှာ row ဖန်တီးပြီးတော့ရလာတဲ့ data ကိုပြန်ပြီးတော့ကျွန်တော် con dir ronds controller at ဆိုပြီးတော့ဘာလုပ်မှာလဲဆိုတော့ stoi store ပို့မှာ stoi store ပို့မှာဘာကြောင့်လဲမေးစရာချက်ကြည့်လိုက်ကျွန်တော်ကRow create ဆိုရင်ပထမဆာမျက်နှာကိုပေါ်ပြပေးဖို့အတွက်ကျွန်တော်ဆာမျက်နှာကိုပေါ်ပြပေးတော့ create ဆိုရင်ဆာမျက်နှာကိုပေါ်ပြပေးမယ်။အကယ်၍အဲ့ဆာမျက်နှာမှာပြည့်တက်က data ထည့်ပြီးရိုက်ထည့်ခဲ့မယ်ဆိုရင်ဟော update လုပ်ခဲ့မယ်ဆိုရင်ကျွန်တော်က store ဆိုပြီးတော့ row တွေပြသိမ်းထားမယ်။ဟောပြည့်တက်မဟုတ် admin ရပါတော့။ admin အတွက်ကျွန်တော်အခုလွတ်လုပ်တာ။နံပါတ်1ကအဲဆာမျက်နှာကိုပေါ်ပြဖို့နံပါတ်2ကပေါ်ပြလာတဲ့ဆာမျက်နှာမှာရလာတဲ့ data တွေကိုဟို database ထဲကိုတော့ထည့်ဖို့ဒီမှာ row တွေဖန်တီးမှမလား။ဒီမှာ row တစ်ခုမှမရှိသေးဘူးနော်။ဒီမှာ row တွေလာဖန်တီးမယ်။row id and name ya create okay name တခုပဲလုပ်အောင် good အဲ့တော့ကျွန်တော်က row create ကိုခေါ်ကြည့်ရအောင် row create ကိုခေါ်ကြည့်မယ်ဆိုရင်လာပြီးတော့ pn admin တွေကကျွန်တော်လူခေါ်လို့မရအောင်နော် row cried create ဆိုရင် enter ခေါ်လိုက် sorry this page you are looking for is not found by that couldn't be found အဲ့တော့ဒီမှာလာပြီး admin admin ရှိရခံခေါ်ရနော်အားလုံးပြော who something look like wrong row controller မရှိဘူးဟုတ်တယ်လေကျွန်တော်မရှိသေးတဲ့ row controller ကိုတော့မှာအဲ့တော့ကျွန်တော် row controller တော့တည်ဆောင်မှာပေါ့ php artisan make c1 dir ronds controller role row controller admin ရပါပဲကျွန်တော်ထည့်မယ်နော် admin admin မြင်းဆောင် ronds row c1 dir ronds controller ပြီးကျွန်တော် resource ပါယူမယ် iso urce resource under call လိုက် something is terribly wrong c1 dir o ဖြစ်ရမှာတီးဖို့ပါတဲ့ find it အဲ့တော့ကျွန်တော်ဒီမှာစလုံးပေါင်းမှားပါနော် CON DRO DRO အဲ့ဒါလေးရဲ့ controller under call လိုက်ဒါဆိုရင် controller ကိုဖန်တီးပြီလို့ပြောလာမှာဘယ်ထဲမှာလဲ admin folder ထဲမှာဟုတ်ပါတယ် ministry မှာ admin ပေးထားတော့ http controller admin ထဲမှာ row controller ရပြီနော်အဲ့တော့ PHTAG က row create လို့ပြောခဲ့ရင်ကျွန်တော် create method ကိုခေါ်ပေးမယ်ဒါမှ create method ရှိလားရှိပါတယ်ကျွန်တော် resource အားလုံးထားတဲ့အတွက်ကြောင့် return im cie create method အဲ့တော့ကျွန်တော်ဒီတစ်ခါလာပြီး under call ပြီးခေါ်ခြင်းเนาะဦးမှားပြီ admin နဲ့ rows တွေက create row controller dataset exit row controller dataset exit ဆိုတော့ row ကမရှိဘူးလို့ပြောတာဗျာကျွန်တော်စလုံးပေါင်းမှားခဲ့တာမဟုတ်ဘူး role c o n t r r o ဟာအဲ့တော့ note ပြန်ဖြတ်လိုက်မယ်ကျွန်တော် delete လုပ်လိုက်မယ်စလုံးပေါင်းမှား t r r o လည်းပြန်တယ် delete ပြီးရင်ကျွန်တော်ကလာပြီးဒီခေါက်တော့ php artisan make controller ADMI admin ROI CONDROLLE controller RESOURCE resort undercount ooh အောင်မြင်တာဖန်တီးပြီးွားရတယ်ခေါက်ဒီခေါက်တော့စလုံးပေါင်းမှန်သွားရနော် row controller ပေါ့အဲဒီမှာကျွန်တော်တို့က create မှာဗာပေးထားမယ် return ပေးထားမယ် RE ID ရ return I am ROI row CONDROLLE controller နော်ထားလိုက်တော့မဟာ research လိုက်ဒါဆိုရင် I am a row controller လို့ပြလိုက်မယ်မကျော် row ဖန်တီးနေတာလေး create လုပ်မှကျွန်တော်အဲ့ဒါဆိုရင်ဖန်တီးမဲ့စာမျက်နှာကိုလမ်းပို့ပေးပေါ့နော်ဖန်တီးမဲ့စာမျက်နှာကိုကျွန်တော်စိတ်ကြိုက်ပေးလို့ရတယ်ကျွန်တော် return မှာ view ပြီး back end ထဲက ronds row ထဲက create method create ဆိုတဲ့ template ကိုပေးလိုက်အဲ့တော့ back end ထဲက row ထဲမှာ create ရှိလာကျွန်တော် back end resource view ဒီမှာ row back end ထဲက row ရှိလာ row ဆိုတဲ့ folder ကမရှိသေးဘူးပြီးရင် create the template လည်းမရှိသေးဘူးကျွန်တော်တီးဆောက်လိုက်မယ်ronds row မြင်းဆောင် cied create.plate ဆိုပြီးတော့ get အဲဒါဆိုရင် rule the folder မှာ create.plate.template engine ကိုပြပေးတယ်ပြီးရင်ကျွန်တော်တို့က template file ပြပေးတယ်
ပြီးရင်ကျွန်တော်ကပုံမှန်တိုင်းပဲ extend ဆိုပြီးတော့ layout ထဲမှာ master role ခေါ်ထားပြီးရင်ကျွန်တော်ကနောက်တစ်ဆင့် session ဝင် accessibility ပြန်ဝင် session ဆိုပြီးတော့ title ကို override လုပ်မယ် title ကိုရေးလုပ်မယ်ပေါ့ဗျာနော်ဥချတာတော့လေးဆိုတာဥချတာဗျာရေးရကြတော့ဥတာနာကစီနာမလို့ပေါ့ထားအဲ့တော့မှကျတော့ကျွန်တော်ကဘာလုပ်မှာလဲဆိုတော့ CI create our hero ပြီးရင်နောက်ထပ် content session လဲ override လုပ်အောင်မယ် SEC content ကြီးကိုလဲ override လုပ်မယ် C1 DNT content ပြီးတော့ ENT and SCCTM session incredible very nice ပြီးရင်ကျွန်တော်က H1 တက်နေ I am create row method လို့ row page လို့နော်အဲ့ဒီမှာကျွန်တော် enter ခေါ်လိုက်ရင် create row page ကိုရောက်အောင်မယ် create row တမလားပုံမှန်တက်မှာလဲ I am create row page ပုံမှန်တိုင်းပဲကျွန်တော်ဘာပြန်လုပ်မလဲဘာလုပ်မလဲဆိုတော့ create row မဟုတ်ကျွန်တော်လုပ်မလဲဆိုတာ view row okay ဒီတင်ကမ်းမှာကျွန်တော်ပြီးအောင်လုပ်အောင်မယ်နားမနေပဲရှိတယ်နော်ရအဲ့ဒီတင်ကမ်းမှာပြင်ကျွန်တော်နားအောင်မယ်အဲ့တော့တုံးစီ cancel ပဲလုပ်အောင်မရဘူးနော်အဲ့တော့ဘာလုပ်မလဲဆိုတော့ create row page လို့ကျွန်တော်မထားဘဲနဲ့ဘာလုပ်မလဲဆိုတော့ div c1 dir container ဘာလုပ်မလဲဆိုတာညာနဲ့ colon md မှာမှာအရင်တိုင်းပဲကျွန်တော် md ကို a အမကောလန် MDU မှာ OFSCT offset ကိုတူထားလိုက်နော်ရင်တိုင်းမဲ့ဝဲပန်တီမဲ့ပြီးရင်ဝဲမှာမှာကျွန်တော် BS F component C1 B1 ENT component incredible အဲ့တော့ကျွန်တော်စပြီးအလုပ်လုပ်တော့မယ် ဝဲမှာကျွန်တော်ဘာတိဆောက်မလဲဆိုတော့ဖုန်းတစ်ခုတိဆောက်မယ်ဒီကဖုန်းကတော့ကျွန်တော်လွယ်တယ်ဒါမဲ့ကျွန်တော်ဒီမှာတော့ကူးထည့်လိုက်မယ်ပုံမှန်ကူးနေကြအတိုင်းမဲ့ဖုန်းမှာမှာကျွန်တော်ဘာယူမလဲဆိုတော့အခုပဲကျွန်တော်ယူမှာဗာလဲဆိုတော့ row ပဲ row name လေးတခုပဲနော်ဒီမှာလာထည့်လိုက်ထည့်ပြီးရင်ကျွန်တော်ကမလိုတဲ့၃ခုဖြတ်တာဒီမှာကျွန်တော်က name ပဲပေးလိုက်ဘာ row မျိုးစဖန်တီးမှာလဲပေါ့ဒီမှာလဲကျွန်တော် name ပဲပေးထားမယ်ဒီမှာလဲကျွန်တော်က name လို့ပေးထားမယ်ဒီမှာကျတော့ကျွန်တော်က row name လို့ပေးထားမယ်ဒီမှာကျတော့ကျွန်တော် text လို့ပေးထားမယ်ပြီးရင်ကျွန်တော် page value ခေါ်ဖို့အတွက် name is equal to our value name လို့ပေးထားမယ်ကဲ row ရဲ့ name နော်เออสัมมิเลยอ่ะอารมณ์โอเควายแต่มาตะเช็ดเปลี่ยนจริงๆได้มั้ยถ้าส่วนฮอริปုံนี้ย่าโรเนมลีเจนนี่แท้ออกมาเนาะอันนี้ยังดีลีเจนเอออาร์โออาร์โรเนมอินซ่าโรก็ได้มั้ยไอเอสยังอินซ่าอาร์วายโรก็ได้มั้ยพี่เองมารีเสิร์ชใช่ครับครับเอ้มามาเราสัมมิตบัตตันโอดีฟอลต์มาท่าอูเราใช้ทุ่งတော့บ่ไพรมารีเยฟูรายท่าได้มั้ยဖူရိုက်က flow နဲ့တူတယ်ဆိုတော့ကျွန်တော်အောက်က component ပေါ်တက်လာမယ်အဲ့ဒါကိုကျွန်တော်ရှင်းဖို့အတွက်က div.clearfig incredible see မှာ run line အားလုံး okay ပါတယ်ညာမှာထားတော့တိတ်မမှိုက်ဘူးရှင်တော့ကောင်းတဲ့အလံဝေးနေညာမှာမထားတော့ကျွန်တော် save short လိုက်ပြီးဖူရိုက်မဟုတ်တော့ဘူးရနအဲ့တော့ semi မဟုတ် insert rule IRCD insert လို့ပါလိုက်အဲ့ဒါဒီလိုလေးပေါ့what the heck အဲ့တော့ကျွန်တော်ဒီမှာလာပြီး root တစ်ခုထည့်မယ်ဆိုတော့ root တစ်ခုကျွန်တော်ထည့်ပြမယ်ဘယ်လိုထည့်မလဲဆိုတော့ဥပမာကျွန်တော်မထည့်လိုက်မယ် root name ကိုကျွန်တော်က root name ကို manager ရဲ့ manager လို့ထည့်မယ်ပြီးရင်ကျွန်တော် insert လုပ်လိုက်မယ်ဒီမှာကျွန်တော် get method နဲ့သွားတော့မလားအဲ့ကောင်ကျွန်တော်ပြန်လာရင်ရှင်းမယ်ဘယ်လိုရှင်းရလဲမှန်ပါတယ် mbt ဆိုပြီး method x equal post ဆိုပြန်လာဒါဆိုရင်ဘယ်ကိုရောက်သွားမလဲဒီကိုရောက်သွားမယ် post method ကိုဟောပြီးတော့ create လုပ်တယ်ဆိုတော့ store method ကိုရောက်လာလိမ့်မယ်အဲ့တော့create ဒီမှာကျွန်တော် submit button လေးနှိပ်လိုက်တာ ਨੇ အလိုလျောက်ကျွန်တော်တို့က query string မှာ row create လို့ခေါ်ပြီးတော့ post နဲ့ပို့ထားတာဖြစ်တဲ့အတွက်ကြောင့် row controller ရဲ့ store ခေါ်ပေးလိမ့်မယ်အဲ့ဒါဆို row controller ရဲ့ store မှာကျွန်တော်တို့ချက်ကြည့်ကြအောင် request ကိုပေးထားတယ်အဲ့ဒီ request ကိုကျွန်တော်က dd နဲ့ iq ရဲ့ဒီ request တွေအားလုံးအဖြေထုတ်လိုက် return ပေးလိုက်ရပါတယ်iq request ရဲ့ all အားလုံး return ပေးခိုင်းလိုက်မနော်အဲ့တော့မှာလာပြီးကျွန်တော်တကူထည့်မယ်ပေါ့ row ကိုပြီး manager လို့ကျွန်တော်ထည့်လိုက်မယ် insert လုပ်လိုက်မယ်ဆိုရင်ဟို name manager ရဲ့ဘာဖြစ်လို့လဲဒီ method ကမှားနာ form method method က post roles row create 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 row controller store သွားမယ် row controller store ကတော့ request တွေအားလုံး return ပြန်ပေးမယ်မားတဲ့အကြောင်းမရှိဘူးကျွန်တော် head reset မချရလို့ထင်တယ် head reset ချပြီးရင်ကျွန်တော် manager ကိုပြန်ခေါ် manager ကိုပြန်ခေါ် insert လုပ် oop token mismatch exception နဲ့ database တစ်ခုထည့်မယ်ဆိုရင်ကျွန်တော်ဘာလုပ်ပေးရလဲ
ပူကန်ထည့်ပြရတယ်နော်အဲ့တော့ကျွန်တော်မှလာပြီးတော့ CSRF CSRF okay အာဒီကောကျွန်တော်လာပြီးတော့ manager ကိုလာထည့်မယ်လို့ပြောမယ် insert လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်ကအာကျွန်တော်ရဲ့ parameter နှစ်ခုလုံးပြမယ်တစ်ခုက token ဖြစ်တဲ့မ token id ပေါ့ဗျာနော် unique id ပြန်နေရကြတော့ manager ကကျွန်တော်ထည့်လိုက်တယ်ပေါ့အဲ့ဘယ်ကလာအောင်ကျွန်တော်ဒီမှာလာပြီးတော့ controller နဲ့အားလုံးကို return ပေးထားလို့နော်အခုကျွန်တော် return မပေးဘူးဘယ်လိုထည့်မှာလဲအဲ့ကောင် spotty ထဲက model ကိုအသုံးပြုပြီးတော့ဒီထဲကိုကျွန်တော်ထည့်မှာဒီ rule တွေထဲကိုဒီအတွက်ကျွန်တော်လာလုပ်မှာနော်hey rule တွေလည်းလာထည့်မှာ rule တွေတက်မှာအဲ့တော့ကျွန်တော်ကဘာကိုတွန်းရမလဲဆိုတော့အခု rule ကိုတွန်းနေတာ permission တွေ permission ကနေတွန်းတာ permission ကဘာလဲ sparty ကယူတာမလားအဲ့တော့ကျွန်တော်က sparty ရဲ့ permission တွေကမှ model တွေက rule ကိုတွန်းမယ်လို့ကျွန်တော် ROI rule ကိုတွန်းမယ်လို့ပြောရမှာနော်ပြီးတော့အဲ့ကောင်မှာကျွန်တော်ကဟို request ကိုလည်းကျွန်တော် coupon request ဖန်တီးခြင်းနေတယ်ဗျာဒီတစ်ခေါက်တော့နည်းနည်းရှုပ်ပါလိမ့်မယ် message နည်းနည်း session ဒါအဲ့တော့PHP ERDISN artisan artisan make mk make iqest request တနော်ရဲ့ request name ကို row isa insert for iqest request လို့ပြလိုက် okay a request ဒီဆောက်ပြီးတော့ request တွေအားလုံးရှိမယ့်နေရာဖြစ်တယ် http ရဲ့ဒီကောင်မနော် row request form အဲ့မှာကျွန်တော် auto write မှာပုံမှန်အဖြစ် for ဖြစ်နေကျွန်တော် true ထားလိုက်တာဆိုသုံးပါပါဗျာနော်ပြီးရင်ကျွန်တော်ဘာကိုကတ်တံပါအောင် name field ကိုကျွန်တော်ဘာလို့ခိုင်းပါလဲဆိုတော့IQIRE ဒီ channel require ဟာ okay ဟာဒီ name မထည့်ပဲနဲ့လဲပို့လာရင်ကျွန်တော်အမှားပြမှာနော်အမှားပြမယ်အဲ့မှာအမှားကိုလည်းကျွန်တော်အဖြစ်ဒီမှာလာပြီးတော့ထုတ်လိုက်အောင်မဖြစ်ကျွန်တော်တို့ကနည်းနည်းရှုပ်နေလားမသိဘူးမိတ်ဆွေတို့တကယ်လွယ်လွယ်လေးပါနော် for each ဟိုကျွန်တော်ပြောပြရတာ၄ပဲလေနော် error တွေကမှာအလုံးကိုယူပြီးတော့ error တစ်ခုစီဖြစ်ကျွန်တော်တို့ကထုတ်မယ်ပြီးရင် and for each ဆိုပြီးတော့အဲ့ဒီ error တွေကိုအလာပြီးတော့အာ ENG ဒီအလာ DNG ရဲ့ danger တွေကိုထည့်မယ်ဒီမှာလာပြီးတော့ဟိုဒေါ်လာဆိုင် ER ဟော error လို့ပြတယ်ကဲအဲ့တော့ကျွန်တော်လာပြီးတော့ enter ခေါ်လိုက်မယ် enter ခေါ်ပြီးမှ insert လုပ်လိုက်ရင်ဟုတ်ဒီဝဲရောက်နေတယ်နော်ဘာကြောင့်ဒီဝဲရောက်နေလဲကျွန်တော်တို့က row insert request form ဖန်တီးခဲ့တယ် name က name ဆိုတဲ့အဲ fee က require ဖြစ်တယ်လို့ပြောခဲ့ဒါပေမဲ့တကယ်သုံးလိလာမှာကျွန်တော်တို့တကယ်သုံးတော့ကြတော့ request ကိုပဲသုံးတယ်rule insert request form မတော့အဲ့တော့တော့ရမယ်ဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ use app ထဲက http ရဲက request ထဲကမှာ rule insert request form ကိုသုံးမယ်လို့ပြောမယ်ပြီးရင်ဒီမှာလာပြီးတကယ်လာသုံးပြီလဲ rule insert request form what are i do and အဲ့တော့ဒီမှာ rule insert request form copy ကိုဒီမှာလာပြီး paste လာတော့ဟုတ်ပြီနော်တကယ်သုံးလိုက်တဲ့အခါကျမှကျွန်တော်ကအဲ့နာမည်မပါပဲလာရင်ဒီဒီကောင်လာဆစ်ပေးပါဘောဆစ်ပေးပြီးတော့အာနာမည်ဘာဘောဘာညာဆိုပြီးတော့မပြန်နှာရှာပေးလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်လာပြီးတော့ head reset ချာမယ်ပြီးရင် insert ချက်လုပ်လိုက်မယ်ဒါဆိုရင် name field is required ရတယ်ဘာကြောင့်လဲကျွန်တော်က row insert request form မှာ name field ကိုလာပြီးတော့ validate လုပ်ထားလို့နော်မပါလို့မရဘူး good အဲ့တော့အကြိမ်များ name field ပါခဲ့ရဆိုရင်တော့ပါခဲ့ဆိုကျွန်တော်အဖြေပြပေးမှာပေါ့ manager လို့ကျွန်တော်ထည့်လိုက်မယ်ပြီးရင် insert လုပ်ရင်ဒီကိုင်းပြပေးအဲ့လိုပြပေးမှုမလို့ကျွန်တော်ကဘာလုပ်ရှင်တာလဲအာ row class ထည့်ဦးထည့်ရှင်တာအဲ့တော့ကျွန်တော် ROI row CID create ဆိုပြီးတော့ create မှာကျွန်တော် array နဲ့ name ဒါတင်ပြီးသွားရင်တော့ message ကိုဘာလို့ထည့်မှာလဲ name ကကျတော့ iqest request ကနေရလာမယ်အာ get ဆိုရောဘာနဲ့ရလာမှာ name နဲ့ရလာမှာကျွန်တော်တို့မှာ fee နာမည်ကိုဘာလို့ပေးခဲ့လဲ name fee လို့ပေးခဲ့မလား incredible ပြီးရင်ကျွန်တော်ဘယ်လို draw မလဲဆိုတော့ redirect ပြန်လုပ်မယ် redirect return ဆိုပြီးတော့ redirect redirect ဘယ်လို redirect လုပ်မလဲဆိုတော့ action ဘယ်လိုလဲဆိုတော့ idiom admin ရဲ့မှာဘယ်လိုလဲဆိုဒီကောင်ပေါ်ကျွန်တော် row controller ကိုပြန်ပြီးတော့ redirect လုပ်မယ်ဒီဒီစာမျက်နှာကိုကျွန်တော်ပြန်သွားတယ်ဗျာနော်ဒီစာမျက်နှာကိုပြန်သွားကျင်တာဒီစာမျက်နှာကိုအောင်ခင်းပေါ့ဟိုအမအောင်ခင်းအဲအောင်ခင်းဒီစာမျက်နှာမှာအောင်တယ်လို့လာပြကျင်တာဗျာ row ထည့်ပြီးသွားတယ်နော်အဲ redirect ပြန်လို့တော့ action admin လေးကမှကျွန်တော်က row controller ရဲ့ row controller ရဲ့ ROI row CONDROR ရဲ့ controller row controller အဲ့ဒါကျွန်တော်သွားစီရမလို့ IDP ဒီမှာသွားစီရလို့ပဲအဲ UU လေးပဲကျွန်တော်သွားလိုက်မယ် UU လေးဆိုတော့redirect ဆိုပြီးတော့ဘယ်လို draw ခိုင်းမလဲဆိုတော့အာ sorry မှတ်ချက်ကြည့်လိုက်အောင် row ရဲ့ create ကို draw ရမယ်အဲ့တော့အာ our yes row ciet create admin ထည့်ပြရမှရှိရတယ်နော် name ပြရအော် prefix က admin ထည့်ပြီးအဲ့မှာမှကျွန်တော်ကအောင်မြင်ဆုံးပြဖို့တော့ width ဆိုပြီးတော့ stdio status
တင်ပြီးွားရဲ့နော်ဒါလည်းနော်စတက်မှာကျွန်တော်ဘာလို့ပြီးလိုက်မလဲဆိုတော့ဒီကောင် session နဲ့ဖမ်းပါလေကျွန်တော်ခဏကြာရင် status မှာအာ oop a row x as you see as a few are my successfully and as yet the exotic saw လို့ပြန်လိုက်နော်โอเคအဲ့တော့ကျွန်တော် redirect ပြန်ပြီးမှာအဲ့တော့ redirect ကဘယ်လိုပြန်လာမလဲ admin row create ကိုအဲ့တော့ admin row create ကိုခေါ်တာ ਨੇ create ဆိုတော့မှတ်တာကအလုပ်လုပ်လိမ့်မယ်လုပ်တာ ਨੇ create ကဘယ်လိုပြန်မလဲ backend ထဲက row တွေက create ကိုပြရမယ်အဲ့တော့ဒီမှာလာရမှာပေါ့လာရတဲ့ဆိုကျွန်တော်အောင်မြင်လဲအောင်မြင်အောင်မှာ if academy များ SESSI 1 section session key ရတော့ကျွန်တော်ဖာလုပ်ပြီးခဲ့အောင် session key ရ status လုပ်ပြီးခဲ့ရမလားအဲ့တော့ stdus status တိခဲ့တယ်ဆိုရင်ရှိခဲ့ almost session status ရှိခဲ့ရဆိုရင်တော့မအောင်မှမရှိဘူးလေဒီကောင်ကတော့အောင်မှရှိမှာအဲ့တော့ကျွန်တော်က end and if ဆိုပြီးတော့ power ပေါ်ပြပေးမယ်ဆိုတော့ b ရဲ့ b alert အမျိုးစားပြီးတော့ end ရဲ့ဒီ alert success ပြီးတော့ဝင်မှာလာပြီးတော့ SESSI session ရဲ့ key ရ stdus status လို့ပြရမယ် yep အဲ့ဒါမျိုးရှုပ်သွားမယ်နာမည် AC ပါမယ်နော်အဲ့တော့ကျွန်တော်တို့မှာတစ်ချက်လာပြီးတော့ deal လုပ်မယ် hair reset ချမယ်manager ဆိုပြီးတော့ကျွန်တော်တစ်ချက်ခေါ်မယ် ink set လုပ်မယ် arrow x successfully inserted ကြည့်လိုက်မယ်ကျွန်တော်ဒီမှာ live refresh လုပ်ချင်တယ် arrow manager ရနော်နောက်တစ်ခုကျွန်တော်တို့မရှိဘဲနဲ့လုပ်ကြည့်ရင်နော် name field require လို့ပြလိုက်မယ်ဒီမှာလာပြီးတော့ကျွန်တော်က sup ရ vi as supervisor လို့ပြပြီးတော့ ink set လုပ်လိုက်ရင် arrow successfully inserted ကြည့်လိုက်ရင်ကျွန်တော်က row id 2 နဲ့ supervisor ရလာမယ်နောက်ဆုံးကျွန်တော် sin c oop sdff step c step ကိုကျွန်တော်ထည့်ခြင်းလဲဆိုရင် insert ထည့်လိုက် role successfully created နော်အဲ့တော့မှကျွန်တော် refresh လုပ်လိုက်ရင်ပြောင်းလာမယ်နည်းရှုပ်ရင်ရှုပ်သွားမယ်ကျွန်တော်ဘာလုပ်တာလဲ create ကိုတောင်းလာခဲ့တဲ့ခါကျရင်ပြင်ရှင်းမယ် create admin role create ဆိုပြောရခဲ့ရင် admin ဆိုဒီ prefix ကိုပြောရနော် admin role create ဆိုရခဲ့ရင် role controller create ကိုပေါ်ပေးမယ် role controller create ကိုတွားကြည့်လိုက်တာ role controller create က backend ထဲက role တွေက create ကိုပြရမယ် backend ကကျွန်တော်ဒီမှာ resource ထဲမှာရှိတဲ့ backend ဆိုတဲ့ folder view တွေကအကြံဆိုရင် row တွေက create ကိုပြရမယ် create မှာကျတော့ကျွန်တော်က tag 3တခုတောင်းထားတယ်ပြီးရင် submit button ရှိတယ်ပြီးရင် form မှာကျွန်တော် post button နဲ့ post ထားတယ်အဲ့ကောင် create အဲ့ create ကပြန်ပုံပေးကိုပြန်ရအောင်လေ row create ကိုပြန်ရအောင်လေဒါပေမဲ့ post button နဲ့ဖြစ်တဲ့အတွက်ကြောင့်အပေါ်ကဒီကောင် clear အကောင်မဖမ်းပဲနဲ့ဒီကောင်အောက်ဆုံးအကောင်ဖမ်းလိမ့်မယ်ဖမ်းတဲ့ခါကျတော့ row controller store ရောက်အောင်လေထဲထဲတန်ဖိုးဒီ create ကပို့လိုက်တဲ့တန်ဖိုးဖြစ်တဲ့ name ကိုဘယ်ကနေလမ်းပြီးတော့ရနိုင်မယ် store ရ request ကရနိုင်မယ် request မှာကျွန်တော် default တုံးတဲ့ request မသုံးဘူးကျွန်တော်တို့ရဲ့ request filter တစ်ခုလုပ်မယ်ဆိုပြီးတော့ကျွန်တော်ကအဲ့ဒီ request ကိုတိဆောက်ခဲ့တယ် request ကိုတိဆောက်ပြီးတော့ middleware request ကိုတိဆောက်ပြီး name field ကိုကျွန်တော်ထိန်းချုပ်ထားတယ် validate လုပ်ခိုင်းတယ်မပါလို့မရဘူး require လုပ်ထားတယ်require လုပ်ထားတဲ့အတွက်ကျွန်တော်တို့ကအဲဒီကောင်မတော့ရတာအဲ name field require အောင်အလုပ်လုပ်မှာမဟုတ်ဘူးနော်ဒီကောင်သုံးလာလို့ row insert from request ကိုသုံးလိုက်တဲ့အတွက်ကြောင့် require မရှိခင်ဒီလိုကျွန်တော်ဘလန့်ဖြစ်နေခင်ပေါ့ဒီလိုဆိုရင်ပြန်လာရှာပြီပေါ့နော်အဲ့တော့ပြန်လာရှာပြီးတာတချောင်းပြီးရင်ကျွန်တော် row.create ဆိုပြီးတော့ဒီ array တစ်ခါတိုင်း insert လုပ်ပြတာ create ဆိုပြီးတော့နော်ပြီးရင်ကျွန်တော် onwise ဆိုရင် redirect လုပ်ခိုင်းတယ် admin row create admin row create ဆိုတာ prefix မှာ admin row create ဆိုတော့ဒီကောင်ပေါ့အဲ့ဒါဆို create method ကိုပြန်ရအောင်ပေါ့create method ကို create method ကိုပြန်ရောက်ပြီဆိုတော့လည်းဒီကောင်ကဘာလုပ်ပေးမလဲ sorry create method ကိုပြန်ရောက်ပြီဆိုတော့လည်း create method row controller create ကိုပေါ်ပေးမယ် create ဆိုရင် backend ကိုပြန်ရောက်သွားလိမ့်မယ် backend ကိုပြန်ရောက်ရတဲ့ကျွန်တော်ကဘာလုပ်တော့မလဲဒီ backend မှာ session မှာကျွန်တော်ဒီဘက်ကပြီးလိုက်တာအောင်မြင်လို့ session မှာပြီးလိုက်တဲ့status ကိုကျွန်တော်လမ်းဖမ်းတဲ့ session status key နဲ့အဲ့ဒါလမ်းဖမ်းပြီးတော့သူကျွန်တော်က success လို့ပြပေးလိုက်တော့အောင်မြင်သွားတဲ့ကျွန်တော် success လို့ရသွားတယ်ကျေးဇူးများတင်ပါတယ် wifi ကူလာပါနောက်တင်ကြတဲ့ကျွန်တော် user တွေကို row တွေတော့ထည့်မယ်